အားလုံးမင်္ဂလာပါဒီကနေ့ Fundamentals of HVACR စာအုပ်ကိုအခြေခံပြီးတော့လေ့လာသွားမယ်ကျွန်တော်အေကွန်အေကန်နေရဲ့စနစ်နဲ့ကျွန်တော်တို့အခြေခံအသိပညာတွေမျှဝေမယ်ဒီနေ့လေးပါဒီနေ့ရဲ့ပထမဆုံးနေ့မှာကျွန်တော်တို့ပြည့်စက်ပြည့်မယ်အားလေးကိုလည်းကျွန်တော်တို့ပြီးရင်ပြောပြပါမယ်အားလုံးလည်းဒီချိန်ဒီကာလမှာကျွန်တော်တို့ပညာရေးနဲ့ပတ်သက်ပြီးတော့ခက်ခဲကြုံနေရတဲ့အချိန်မှာဒီပညာလေးမျှဝေပေးဝင်ရတယ်လို့ကျွန်တော်အနေနဲ့ဝမ်းသာပါတယ်။အဲကျွန်တော်နာမည်တော့ကုဏ္ဏတမောပါ။အဲတော့ကျွန်တော်တို့ဒီကနေ့စပြီးတော့မျှဝေမယ့်စာအုပ်ကလေးကတော့ကျွန်တော်တို့အမေရိကန်ကျွန်တော်တို့ Air Conditioning Heating and Refrigeration Institute ပေါ့နော်။ HRI လို့ခေါ်ပါတယ်။အဲ့ရထုတ်တဲ့ကျွန်တော်တို့စာအုပ်လေးဖြစ်တဲ့ Fundamentals of HVACR ဆိုတဲ့ဒီစာအုပ်ကလေးပါ။ဟုတ်ပြီနော်။ဒီစာအုပ်ကလေးကိုအခြေခံပြီးတော့ကျွန်တော်အေကွန်အပူအေးနည်းပညာနဲ့ကျွန်တော်အေကန်နည်းပညာရဲ့အခြေခံတွေကိုကျွန်တော်လေ့လာသွားမှာဖြစ်ပါတယ်ဒီစာအုပ်ကိုရေးပြီးတဲ့ပုဂ္ဂိုလ်တွေကတော့ကျွန်တော်ခါတာစတန်ဖီနဲ့ဒေးဗစ်စ်ကိစ်နဲ့ရှိပါတယ်ဖြစ်ပါတယ်အဲသူတို့ဆရာကြီးနှစ်ယောက်ရဲ့ကျွန်တော်တို့ရေးသားထားချက်တွေကိုအခြေခံပြီးတော့ကျွန်တော်တို့အေကွန်နဲ့အေကန်နည်းပညာတွေခဏစတင်ပြီးတော့လေ့လာသွားမှာဖြစ်ပါတယ်အဓိကတော့ဒီစာအုပ်လေးကိုအခြေခံပြီးကျွန်တော်တို့ကလေ့လာသွားမှာဖြစ်တဲ့အတွက်ဒီစာအုပ်လေးထဲမှာကျွန်တော်တို့အားလုံးလည်း download link လည်းကျွန်တော်တို့ Instagram မှာကျွန်တော်တို့ပေးထားပြီးတာ Telegram မှာပေးထားပြီးတာဖြစ်ပါတယ်အဲတော့ကျွန်တော်တို့ဒီရာလေးကို download လုပ်ပြီးတော့ print ထုတ်ထားနိုင်လည်းပိုကောင်းပါတယ်ဒီစာအုပ်လေးကို download လုပ်ပြီးတော့ဟုတ်ပြီနော်အဲတော့ဒီမှာကျွန်တော်တို့ဒီ HVACR ဆိုတဲ့အတိုင်း heating ကျွန်တော်တို့အတူတူပေါ့နော်ဒါကိုအရှိဖြန့်ရင် heating ventilation ဒီ air conditioning AC ကတော့ air conditioning ကိုခေါ်တယ် refrigeration ပေါ့နော် HVACR ပါဘာလဲဆိုလို့ရှင် heating ventilation air conditioning and refrigeration ပေါ့နော် heating ဆိုတာကျွန်တော်တို့အပူပေးတဲ့စနစ်အပူပေးတဲ့ဆိုတာကျွန်တော်တို့စီမှာတော့တိတ်မတုံဘူးတောင်ကြီးပြင်းလွန်စသဖြင့်အေးတဲ့ဒေသတွေပေါ့နော်အဲကျွန်တော်တို့တခြားနိုင်ငံတွေမှာတော့အေးတဲ့ရာသီဥတွေ wonder လို့ခေါ်တဲ့အေးတဲ့ရာသီဥတွေမှာကျွန်တော်တို့အပူပေါ့နော်အခန်းထဲကိုအပူပြန်ပေးရတယ်အဲကျွန်တော်တို့ပူတဲ့ဒေသကတော့ကျွန်တော်တို့အေးသုံးတယ်အေးတဲ့ဒေသကတော့အေးတဲ့ရာသီမှာဆိုလို့ရှိရင်ကျွန်တော်တို့အပူသုံးတယ်ပေါ့ဟုတ်ပြီနော်အဲတော့အပူအေးသုံးတဲ့စနစ်တွေလည်းရှိပါတယ်နှစ်ခုလုံးသုံးလို့ရတဲ့စနစ် heat pump လို့ခေါ်ပါတယ်ဟုတ်ပြီနော်အဲတော့အဲ့စနစ်တွေရဲ့အဲ့လိုရှင် air con စနစ်ရဲ့နောက် ventilation လို့ခေါ်တဲ့ကျွန်တော်တို့အဲမြန်မာပြည်မှာဆိုတော့ shopping mall တွေသွားရင်တွေ့လိမ့်မယ်ဒီ deadline နေနဲ့ဖြေးတဲ့ဟာပေါ့နော်ဒါမျိုးတွေဒီဒေဝင်လေအတွက်စနစ်တွေပေါ့နော်ဒါတွေကျွန်တော်တို့ပါပါတယ်ထဲမှာအခြေခံနဲ့ပတ်သက်ပြီးနောက် refrigeration လို့ခေါ်တဲ့ဟိုရေခဲတာစလို့ပေါ့နော်ဟိုကိတ်ကောင်တာတွေနောက် vegetable case တွေနောက်ဟိုတခြားကျွန်တော် dairy displays တွေနော်ညာနဲ့ကျွန်တော်အေးခန်းတွေပေါ့ဒါတွေအကုန်လုံးရဲ့အခြေခံပေါ့နော်ဒီစောက်ထဲမှာပါပါတယ်အော်ဒီစာအုပ်လေးကတော်တော်လေးပြည့်ပြည့်စုံစုံအခြေခံကြကြလေးရေးထားဖြစ်တဲ့ဒီစာအုပ်ကိုကျွန်တော်တို့ပိုင်းနိုင်နေဆိုရင်ညာနဲ့ aircon နဲ့ပတ်သက်တဲ့စာအုပ်ပေါ့နော်ဒီပညာပိုင်းကိုဒီအခြေခံကြကြလေ့လာသွားနိုင်မှာဖြစ်ပါတယ်အဲကြောင့်ဒီစာအုပ်လေးထဲမှာကျွန်တော်တို့ဘာတွေဘယ်လိုလေ့လာလို့ရတယ်ဆိုတာလေးကိုပထမဆုံးနေ့မှာကျွန်တော်အနေနဲ့မိတ်ဆက်ပြီးတော့ရှင်းပြခြင်းပါတယ်အဲတော့ဒီစာအုပ်လေးထဲမှာတော့ကျွန်တော်တို့စုစုပေါင်း session အနေနဲ့ပေါ့နော်တို့ chapter လို့မသုံးဘူး session အနေနဲ့ set တစ်ခုပါပါတယ်ဟုတ်ပြီနော်ဒီ session 7ခုမှာကျွန်တော်တခုချင်းစီမှာအသေးစိတ်ကလေးတွေပါပါတယ်ဟုတ်ပြီเนาะအဲတော့ session ကျွန်တော်တို့1ပေါ့ session 1မှာဆိုလို့ရှိရင်ကျွန်တော်တို့ဘာပါမလဲတော့ unit ကလေးတွေခွဲထားတယ် unit 6ခုပါတာပေါ့เนาะအဲ unit 1မှာဆိုလို့ရှိရင်ဒီ introduction to heating ventilation air conditioning refrigeration ဆိုတော့ကျွန်တော်ပြောပြတဲ့ heating ကပါလဲ ventilation ကပါလဲ air conditioning ကပါလဲ refrigeration ကပါလဲဒါလေးကိုရှင်းပြတာပေါ့เนาะအဲဒါလေးကိုကျွန်တော်တို့အတူကောင် HVACR လို့ခေါ်တာပေါ့เนาะ unit နှစ်မှာတော့ကျွန်တော်တို့ပေါင်းဆိုရင်အဲသူတို့နိုင်ငံမှာဖြစ်ကျွန်တော်နိုင်ငံမှာဖြစ်ဖြစ်ဒီကျွန်တော်တို့ဈေးကွက်စီးပွားရေးစနစ်ပြီးပြင်မဖြစ်နေတဲ့နိုင်ငံတွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့နည်းပညာနဲ့ပတ်သက်တဲ့ဘယ်လုပ်ပဲလုပ်လို့ professional လုပ်တွေလုပ်ဖို့ဆိုလို့ရှိရင်လက်မှတ်လိုပါတယ်ဟုတ်ပြီနော်ကျွန်တော်ဒီမှာဆိုရင်လျှက်စစ်ဆို EIU ရသလိုမျိုးပေါ့နော်အဲကျွန်တော် aircon နဲ့ပတ်သက်တဲ့ professional လုပ်မဲ့လူတွေလည်းအဲ့ဒါနဲ့ပတ်သက်တဲ့ကြွညင်မှုတွေလက်မှတ်တွေဘလို့ယူရတယ်ဘလို့စာမွေးတွေဖြေရတယ်ဘာတွေတကြွမှုလိုတယ်ဆိုတာမျိုးတွေရှင်းပြထားပါအဘသုံးကတော့ကျွန်တော်တို့ဒီ safety buying ပေါ့နော် safety buying ဖြစ်ပါတယ်ပြောဘယ်လုပ်ငန်းလုပ်လို့ဒီလုပ်ငန်းဝန်အန္တရာယ်ကင်းရှင်းလို့ခေါ်တဲ့ safety အရေးကြီးပါတယ်ဒီအားနဲ့ပတ်သက်ပြီးတော့လည်းစောက်ထဲမှာရှင်းလင်းထားပါတယ်အဲ chapter unit 4ပေါ့နော် unit 4ကတော့ဒီ hand and power tools ပေါ့နော် hand tools တွေ power tools တွေနဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့ aircon နဲ့အေးကန်လုပ်ငန်းဝန်တွေမှာဘာတွေသုံးနေပေါ့ဒါတွေကတော့ကျွန်တော်တို့တာမန်ခြားလုပ်ငန်းတွေမှာသုံးနေလုပ်ငန်းကွန်မှာသုံးနေ PC နဲ့တော့သိထူးခြားနာပါဘူးဒါတွေလည်းကျွန်တော်တို့ပါပါတယ် unified မှာ unit 5မှာဆိုပါပါလို့ဆိုရင်ဒီလုပ်ငန်းကမှာသုံးတဲ့ဒီစကူးတို့
the bit stables to no ala myo bo no fastener so kho de di tin ne jet de bo no ala myo pcb ye chang le ba ba de number unit 6 ga lo jano lo mashan man chang bo no da section 1 bo so so section 2 ma lo properties of matter lo kho de pcb di ya wathu di phwe si tha de kha ma phwe si tha da lo gung tat di ne phwe si tha le bo da ye a chei kan ti sao bo ni now sign ye tabor dia ne thru ye gung tat di le ha bi no unit 8 ma unit 9 ma so yin abu chein Bujang will dine label. I do not better the conversion of quarter, Bujang, the unity beyond your blue don't label, Tari Bavare. You notice him as we thermodynamics never the jump on. I tell my mother the study of heap. Bunabat the blue lila tather label, no, Dali label, lila, Bunabat the lila mehali label, no. As you need set the mass or not, depression and vacuum, but no. Diga egon or eganomas, we diga guest ne, Lipian is the one I've said that. Lipiari. Lihane Jambo, Dari Matilo Machabau, I do my session to my Bavare. A session unit to a mass, general parlors, calibrations of meters and instruments. Taro general dome, let don't be see the ma, general midari, let don't be see Bavare, TBC, Tijahua, EG, the TBC, general Yambido, Tijaja Dina, or the calibrate of the Lucorabo, Yambio, lower the Halidu, Pian Chaina, Duerabo, not Tanguli, general Bavare. Session 3 bo session 3 ma so no adika ja le ba le ba le so yin egan ne egon snit di ye adika sait pai ni bo refrigeration system and components bo da le ye che kan chano lo sait pai ni chang ba ba le ai che ma ma di unit 3 ma unit 13 ma so lo shin types of refrigeration system bo no egan snit di blue snit shi de le egon snit di ya blue snit shi de da le ba ba le unit 14 ma so yin refrigeration cycle ba ba le a lo di unit 15 ma so no ai So the component near my compressor, unit such a muscle in Conaza, unit such a muscle in metering device, unit such a muscle evaporator, deliver or air gun, air gun, and dig up the CD with the Johnny Bavare. I would know number Saguaro, the Tema Tedone, air gun casting through a conductive age. Unit the same as we know the air gun about the bio, air gun about the bidone camera, a dig up the same holder, the char, special refrigeration component so called a chance, say by the siege on Bavame. Unit the set demaro, general refrigeration cycle to Kuwa, Blue Leban in Lesore, general don't the Havo, no, Atika, general pH to TH2 diagram, number the view, Bavare. Now, session four ma, unit 22 ma, Bavale, so in refrigeration long and load the car, egg long and load the car ma, general line arme, safety long and the occasion about the Johnny Bare, and evolution, general. Egan Sunday, Egon Sunday, Sabe loaded car, no, eight Madonna, if you see you, send us a car, and I will lower Miss Rejoni, you need a Sadoma Bavare, you need a Salimaro, the piping and jubilant corre, Egon Madone, Bide, the Jupi, Donne car, a blue bean Simbi or Dassiame, Sure Song and Shawne Bavare, you need a Sangamaso, not General D, Jurin Sora, Kesora, in a better like Bavare, you need a Sachamaso, not the Egon Madone, Kes never the day. By being sent it here, but don't jar in Swabo, no? Bavare, you need a second mass or no general. Egon about the bio, the donia comma, a sanity here, general. Tell him a guesty, but you say, oh, no, blue long joe on, blue lower is very hungry, but no? As you need a session mass or no, the egon about the bio, through it. Look to no needy, but not the same, I look to no needy, but I'll be the correct. American and I, General, the Bawanya Tainan, but that where see it, Egon, but that be all. Don't have a guest you, General, Baloo, they see there, no, and Baloo soon be there, what I jump about it. You need a Sagumas or not, General. Egon, but that be guest you, say in a car, Baloo be seen a sun that the label, the Johnny Pavare. Our unit, don't say mass or not, Egon sent it to Kuya Machia Lee, you, beyond Blue Soap, you know, the Liana Pion Blue, look the label, time with you, unit. Those are the demands on our general refrigerant system charging one. So, you know, general egon set a egan set a woo gas blue pee the label. That will be general bar. I do got the session four general dig up them at a camera. General, you might see the session nine with general Mademau egon egan send it in my general and a guy you met that chicken jam at Harry. Dig up them at the unit the Nesanigani. Those are the dig up them at canny pibai. I will not allow the Yamatabiba. Dali, open it to nine or total be book, which Robert I can't
ဒါတော့နောက်
seven မသိမအောင်ကျွန်တော်တို့8မသိမအောင်ကျွန်တော်တို့เนาะ9ပေါ့8ထဲမှာမှကျွန်တော်တို့ကြောသားမဲ့ဟိပန်လိုဟာမျိုးတွေတချို့တို့ကတော့ဘုသူရရအောင်ပြောပြပေးပါမယ်9ပေါ့เนาะသင်ပါမယ်10เนาะ10တချို့တို့ကသင်ပါမယ်အဲဟုတ်ပြီเนาะ7နဲ့7တော်တော်များများသင်ပါမယ်ဟုတ်ပြီเนาะအဲ့တော့မသိမအောင်တော့နည်းပါလေဟုတ်ပြီเนาะအဲ့တော့အချိန်တော့ဒါနည်းနည်းလေးပြရမှာဖြစ်တဲ့အတွက်ဒီလေးလာတဲ့လူအနေနဲ့ဆင်ဆက်မပြတ်ဆွေးရှိရှိလေ့လာဖို့တော့လိုပါတယ်။ဘာလို့ဆိုကျွန်တော်တို့ online အနေနဲ့လေ့လာရဲဆိုတော့တယောက်နဲ့တယောက်ထိတွေ့ပြီးလေ့လာတာမဟုတ်တဲ့အတွက်ဟိုဗီဒီယိုကြည့်ရင်စိတ်မရှိတာတို့ကျွန်တော်တို့အဲ့လိုမျိုးဟိုဖြစ်တတ်ပါတယ်။အဲ့တော့ဒီနေ့ကိုတနားကြီးလောက်နားကြီးဝက်လောက်ပေါ့နော်ကျွန်တော်လည်းဗီဒီယိုအများကြီးမတင်ပါဘူးအများဆုံးနားကြီးဝက်ပါတယ်နော်မိနစ်20နဲ့နားကြီးဝက်ချားလောက်ပဲရှိပါမယ်။အဲ့တော့အဲ့ဒါလေးကိုကျွန်တော်တို့ဒီနေ့ကိုနှစ်ခွလောက်ပဲဒီကြားကြည့်သွားမယ်ဒါမှမဟုတ်တစ်ခွလောက်ကြည့်မယ်ဆိုရင်တော့မှအဲ2လ3လလောက်နေရင်တော့ကိုအဲကုန်းနဲ့ပတ်သက်တဲ့အခြေခံလေးတွေတည်သွားပါလိမ့်မယ်။ဟုတ်ပြီနော်။အဲ့တော့ဒီမှာကျွန်တော် online အတင်လာဖြစ်တဲ့လက်တွေနဲ့ပတ်သက်ပြီးတော့ဟိုမလုပ်ရတာဖြစ်တဲ့အတွက်လက်နဲ့ပတ်သက်တဲ့ဗီဒီယိုလေးကိုလည်းအခါအလျော်စွာကျွန်တော်တို့တင်ပေးပါမယ်။ဟုတ်ပြီနော်။အဲ့တော့ဒီကော့ကိုဖတ်တယ်ဆိုလို့ရှိရင်လည်းဖတ်ပြီးဆိုလို့ရှိရင်ဒီမှာဒီစောက်တွေမှာအဓိကဒီ check လေးတွေကျွန်တော်တို့ပါပါတယ်။ဟုတ်ပြီနော်။ဒီ check လေးတွေပါပါတယ်။ဟုတ်ပြီနော်။အဲ့ဒါလေးတွေကိုကျွန်တော်တို့ပြန်ပြောပါမယ်။အဲ့ဒါလေးကဘာလေးလဲဆိုရင်နံပါတ်1ကတော့ sound book ကို chapter တစ်ခုဖတ်လိုက်ပြီဆိုရင်ဒီမှာ introduction ပါပါတယ်။ဘာတရားဘာတွေဘာတွေလေ့လာရမယ်ဆိုတာမျိုးပေါ့နော်။အဲအဲ့ဒါမျိုးလည်းပါပါတယ်။အဲ့တော့နောက်တစ်ခုကျဘာပါလဲဆိုရင်ကျွန်တော်တို့ summary ပေါ့။ဒီ chapter ကိုဖတ်ပြီးသွားတဲ့အခါမှာဒီတစ်ခုလုံးကအဓိကဘာကိုဆိုလိုချင်တာလဲဆိုတော့အချုပ်ပေါ့နော်။အချုပ်လေးသူရေးပြထားပါတယ်။ဟုတ်ပြီနော်။နောက်လို့ရှင်အဲ့ chapter တစ်ခုလုံးမှာပြီးလို့ရှင် review question တွေမေးထားပါတယ်။အဲကိုဖတ်ပြီးတော့နားလည်လားနားမလည်လားပေါ့နော်။အဲ့ဒါလေးတွေကျွန်တော်ပြန်မေးထားပါတယ်။အကောကိုမေးကြည့်ပြီးတော့ဒီမိကွန်းလေးကိုဖြေနိုင်သလားပေါ့နော်အဲဒီ chapter နဲ့ပတ်သက်ပြီးဘယ်လောက်နားလည်သွားလဲပေါ့ဒါမျိုးလေးတွေကိုကပြန်မေးလို့ရအောင်ပြီးထားတာပါစာအုပ်ကစနစ်အရင်ကြပါဟုတ်ပြီနော်အဲ့တော့အဲ့ထက်မှမှတစ်ခါအဲ့ chapter တစ်ခုရင်းဒီမှာသူဘာပြီးပေးထားလဲဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ပေးထားပါလေဘာပြီးပေးထားလဲဆိုရင် caution လို့ခေါ်တဲ့ဒီကအဲကို့အတွက်လုံးတဲ့လူအတွက်ပေါ့နော်အန္တရာယ်ဖြစ်နိုင်တဲ့ဟာလေးနော်အန္တရာယ်ဖြစ်နိုင်တဲ့ဟာလေးပါရှိတယ်ဆိုတာလေကျွန်တော်ဒီလိုမျိုး caution ဆိုတာလေးနဲ့ပေးထားပါတယ်အဲဆောက်ထဲမှာနောက်ပြီး safety tip လို့ခေါ်တဲ့ဒီ undergarment နဲ့ပတ်သက်ပြီးတော့ဘာတွေလိုက်နာဖို့လိုတယ်ဘာတွေဖြစ်နိုင်တယ်ဆိုတာလေကျွန်တော်တို့က chapter တစ်ခုတစ်ခုပြီးတိုင်းပဲလုပ်ငန်းနဲ့ပတ်သက်တာပေါ့လိုအပ်တဲ့ဟာနေရာမှာသူထည့်ပေးထားပါတယ်ဟုတ်ပြီနော်အဲနောက်တစ်ခုကျတော့ဘာတွေပေးထားလဲဆိုရင်ကျွန်တော်တို့ဟို technical tip လို့ခေါ်တဲ့ကျွန်တော်တို့ဒီလုပ်ငန်းကွန်နဲ့ပတ်သက်ပြီးတော့နည်းပညာပိုင်းအရာဘယ်ဟာလေးပေါ့ဒီနေရာမှာဘာလုပ်ဖို့လိုတယ်ဆိုတာမျိုးတွေလည်းပေးထားပါတယ်နောက်ကျတော့ကျွန်တော်တို့ service tip လို့ခေါ်တဲ့ကိုယ်ပိုင်ဒီလုပ်ငန်းကွန်မှာလုပ်တဲ့အခါဒီ technician တယောက်နဲ့ဖြစ်ဖြစ် serviceman တယောက်နဲ့ဖြစ်လုပ်တဲ့အခါမှာလိုက်နာမယ့်ဟာလေးပေါ့အဓိကကြားထားတယ်ကိုလည်းသူရှင်းပြထားပါတယ်ဟုတ်ပြီနော်နောက်ခုကျ coke tip လို့ခေါ်တဲ့ coke tip ဆိုတာဒီ tip ကတော့ကျွန်တော်တို့အဓိကမှတ်သားရမယ့်ဟာမျိုးပြောချင်တာပေါ့နော် coke ဆိုတာဘာပြောချင်လဲဆိုရင်တိုးနိုင်ငံတွေမှာဥပဒေရောင်းရာကျွန်တော်တို့လုပ်တဲ့ air con နဲ့ air gas စနစ်တွေကသဘာဝပတ်ဝန်းကျင်ကိုထိခိုက်နိုင်တာလေဟုတ်ပြီနော်အဲရှိတယ်နောက်လို့ရှင်လုံးကောင်းအန်ဒီကရှင်ရာထိခိုက်နိုင်တာလည်းရှိရဲဒါတွေဟာဘယ်ဥပဒေရာဘာတွေရှိတယ်ဆိုတာမျိုးပေါ့နော်ဒါဥပဒေကြောင့်ရသတိထားရမယ့်ဟာတွေလည်းသူကရှင်းပြထားတာရှိပါတယ်နောက် green tip လို့ခေါ်တဲ့ဘာလဲ green tip လို့ခေါ်တဲ့ tip လို့ခေါ်တဲ့ဘာရှိလဲဆိုရင်ဒါဘာပတ်ဝန်းကျင်ထိန်းသိမ်းနေပတ်သက်ပြီးတော့ဘာတွေကိုလိုက်လေ့လာတဲ့ ਨੇ နော်ဟိုဘာတွေကိုလိုက်နာတဲ့ ਨੇ စသဖြင့်ဒါရင်းလိုက်နာဆောင်ရွက်ဖွယ်ရာလေးတွေကိုလည်းတည်တည်ချာချာလေးရှင်းပြထားပါတယ်ဟုတ်ပြီနော်သိတဲ့ ਨੇ ပေါ့သိတဲ့ ਨੇ ဟာလည်းပါပါတယ်အဲ့တော့ဒီစာအုပ်ကိုဖတ်လိုက်ရင်တော့ဒါမျိုးလေးကိုလည်း caution tech နောက် safety service เนาะ code green ဆိုပြီးတော့အဲ့လို tip လေးတွေပေါ့အဓိကကြားတယ်မှတ်သားရမယ့်ဟာတွေကိုလည်းစာအုပ်မှာအမြဲတမ်းသက်ဆိုင်ရာအရေးကြီးတဲ့နေရာတိုင်းမှာကျွန်တော်တို့ပြသွားတာရှိပါတယ်အဲ့တော့ဒီစာအုပ်မှာကျွန်တော်တို့ခန်း12ခန်းပါပါတယ်ကျွန်တော်တို့12ခန်းလုံးတော့ကျွန်တော်တို့မလေ့လာပါဘူးဟုတ်ပြီเนาะ12ခန်းလုံးတော့ကျွန်တော်တို့မလေ့လာပါဘူး12ခန်းထဲမှာကျွန်တော်တို့တစ်ခန်းချင်းဒီနေရာဒီအခြေခံအပိုင်းတွေလေ့လာမယ်ဟုတ်ပြီเนาะနောက်ကြတော့ဒီအခြေခံနဲ့မှမှကျွန်တော်တို့အပူနဲ့ပတ်သက်တာအေးနဲ့ပတ်သက်တာဒီရုပ်ဝတ္ထုပစ္စည်းတွေเนาะကျွန်တော်တို့ဖွဲ့စည်းပုံနဲ့ပတ်သက်တာအဲနောက်ပြီးတော့အပူအဲအဲ့ဒါတွေလေ့လာပါမယ်နောက်ပြီးတော့ရှင် refrigeration system ရဲ့အခြေခံအစိပ်ပိုင်းတွေအကြောင်းကိုကျွန်တော်တို့လေ့လာပါမယ်ဟုတ်ပြီနော်နောက်တစ်ခုကြတော့ဘောင်းဆိုရင် refrigeration system တွေတစ်ခုကိုတက်ဆင်တဲ့အခါဒီဇိုင်းလုပ်တဲ့အခါထည့်သွင်းစဉ်းစားရမယ့်ဟာတွေဒါတွေကျွန်တော်တို့ပါပါမယ်ဟုတ်ပြီနော်အဲတော့အဲနောက်တစ်ခုကြတော့ကျွန်တော်တို့ဘောင်းဆိုရင်သူနဲ့ဆက်ဆက်တဲ့လျှက်စင်နဲ့ပတ်သက်တဲ့ဟာတွေနောက်တစ်ခုကြတော့ဒီ psychometric ပေါ့နော်လေးနဲ့ပတ်သက်တဲ့အကြောင်းတွေကျွန်တော်တို့ပါပါမယ်ဟုတ်ပြီနော်နောက်ပြီးအဲ့ထက်မှာမှကျွန်တော်တို့အခြေခံဒီစောက်ကလေးဟာအိမ်သုံးအဲကွန်ကနေပြီးတော့ဒီခြေလိုက်ရည်အထိအခြေခံလေးတွေဒီ technician တယောက်နော်စက်ပြင်တယောက်တည်တင်တည်ရိုက်တာတွေပါပါတယ်ဟုတ်ပြီနော်ဒီစောက်ကအဓိကကျွန်တော်တို့ဘောင်းဆိုစက်ပြင်တယောက်စက်ပြင်လုံးမဲ့လူတွေ
မကန်နယ်လုံးမဲ့လူတွေအတွက်အဓိကရည်ရွယ်ထားတဲ့စာအုပ်လို့တောင်ပြောလို့ရပါတယ်။အဲ့တော့ဒါလေးလုံးမဲ့လူဆိုလို့ရှိရင်ဒီစာအုပ်ကလေးကဒီ Fundamentals of HVACR, no? These are really checking me the method.